cái đi mà teacher data thế lại bị nó so đó teacher data thế lại đã tệ nó so thì ra đi tiền lại bị so đi khai cho nó teacher rồi đi mà data đi blue sham mà lấy bộ nó shut teacher sham cái mà đi khai cho nó main table gì mà main table this is main table rồi main table đấy mà data đi duplicationမရှိတဲ့ table ဒီ main table ပဲကွာ data ထပ်တာမပါတဲ့ table ဒီအဲ့ဒါ main table ပဲဒီမှာဆို data တွေကထပ်တာပါတယ် so that means that's not main table ဒါလေးဆို main table မဟုတ်နော်ဆိုတော့ teacher တို့က main table ထဲမှာကြည့်လိုက် main table ထဲမှာ data ကိုရှာမဲ့ပုံစံဒီ left to right ဖြစ်သွားပြီ1 2 3 45 24 78 left to right ဖြစ်သွားပြီခုနကတော့လိုမျိုးအပေါ်ကလိုမျိုးဘာကလိုမျိုး top to bottom သွားတာမဟုတ်တော့ left to right ဖြစ်သွားပြီ x exit ပေါ့ in horizontal way ပေါ့ဆိုတော့အဲ့ဒါမျိုးကျွန်တော်ဘာသုံးမလဲဆိုတော့ h lookup သုံးရတော့မှာအဲ့တော့ဒီမှာ item cell လေးတစ်ခုထောက်မယ်ကျွန်တော်ဒီမှာ h column ကျွန်တော် fx ကိုခေါ်ပြီးကျွန်တော်ဘာခေါ်မလဲဒီခါကျွန်တော် VLOOKUP မခေါ်ဘူးဘာခေါ်မလဲ h column h lookup ကိုခေါ်မယ်ရပြီဒီမှာ h lookup okay ဟုတ်ပြီနော်အဲ့တော့ဒီကျွန်တော်ရှာမဲ့ value က search value ဒီမှာ lookup value ဘာကိုရှာမှာလဲ45ကိုရှာမှာဟောဒီ45လေးကိုရှာမှာနော်ဘယ်ထဲမှာသွားရှာမှာလဲဒီ main table ထဲမှာသွားရှာမှာ B15 to E15 ဆိုတဲ့ main table ထဲမှာသွားရှာမှာဟုတ်ပြီနော်အဲ့တော့အဲ့ဒီ main table ထဲမှာရှာတယ်ရှာပြီးတော့ဒီချေတို့က row index number ဒီခါကျတော့ column မဟုတ်တော့ဘူးဆိုတာ row index number ဘယ် row တွေကအဖြေထုတ်မှာလဲအခုတစ်ချက်ထုတ်မှာက item လို့ပြောထားတယ်လေ item ကိုထုတ်မှာအဲ့တော့ item ကဟောဒီ main table ကိုကြည့်လိုက် item က first row လား second row လား column ကိုမကြည့်တော့ဘူးအခုကျတော့ horizontal ဆိုတော့ဒီမှာလဲသူကနာမည်လေးပြောထားတာက row လို့ပြောထားတယ် row index number အဲ့တော့ဘယ် row ကအဖြေထုတ်မှာလဲဟောဒီ main table ရဲ့ဘယ် row number ဘယ်လောက်လဲဒီမှာဆို row တစ် row ပဲရှိတယ် first row နဲ့ second row နဲ့ကျွန်တော်က second row ထဲမှာအဖြေရှိတယ်လေ noodle တွေ coffee mix တွေအဲ့တော့2လို့ထည့်ရမယ်ဟုတ်လားဟုတ်တယ်နော်အဲ့တော့ဒီမှာ range lookup ဆိုတဲ့ကျွန်တော် false လို့ပဲရေးရမှာဘာလို့လဲအတိအကျအဲ့တော့ဒီမှာတခါတည်းမမေ့မလျော့ပဲနဲ့ဘာလုပ်ပေးလိုက်မလဲ absolute referencing တခါတည်းထည့်ပေးလိုက်ပါဟုတ်လားဘာလို့လဲဆိုတော့အောက်က cell တွေအတွက်လည်းသုံးပါဆိုတော့เนาะအဲ့ range ကိုတခါတည်း lock ခပ်လိုက်မမေ့မလျော့ပဲနဲ့เนาะ okay ပြီး okay နှိပ်ပေးလိုက်ရပြီပြီးအောက်ထဲကို drag ဆွဲချလိုက်တော့ so we got it right 1 to 3 new there 1 to 3 new there 24 egg ဒီမှာ24 egg 78 shot 78 shot ဒါပဲပြီးပြီ
ကဲနောက်တစ်ခုကျတော့ကျွန်တော်ဒီမှာ naming နဲ့သွားလိုက်မယ်နော်ဆိုတော့ naming နဲ့သွားမယ်ဆိုတော့ဒါလေးကိုဒီချက် copy ကူးလိုက်မယ် copy ကူးလိုက်ပြီးတော့ naming တောင်းအောင်ပါနော်ဆိုတော့ copy မကူးခင်ဒီချက်တော့ဒီ range လေးကိုဘာလုပ်မလဲ naming ရင်ပေးရမှာဟုတ်လား selection ဆွဲ right click ခောက်ဒီမှာ define name နဲ့မှာရှင်နာမည်လေးပြောင်းလိုက်မယ်နော်ဆိုတော့ naming ပေးလိုက်မယ်ဘာပေးလိုက်မလဲဆိုတော့ item list ပေးလို့မရတော့ဘူးသူအားနေချက်လေးရလေဆိုတော့ဒီ sheet တစ်ခုထဲမှာ same name နှစ်ခါဖြစ်လို့မရအောင်တစ်ခါတည်းပို့လို့မရအောင် item list ဆိုတဲ့ချက်အပေါ်မှာပေးပြီးသားရှိတယ်အခုဒီမှာထပ်ပေးလိုက်တယ် okay နဲ့ကြည့်မရအောင်သလား this name already exist လို့ကျွန်တော်တို့ one message ပြပေးတယ် name should be unique လို့ပြောထားတယ်ဆိုတော့အဆင်မပြေဘူးနော်ဆိုတော့အဲ့ name တွေလောက်တဲ့ကိစ္စအချက်နောက်ပိုင်း activity ဒီမှာလာမယ်နော်ဆိုတော့ဒီမှာ same name ပေးလို့မရအောင်အဲ့တော့ဒီကျွန်တော်ဗာပေးရမလဲဆိုတော့ဟိုပေါ့ my item ဆိုဒီချက်နာမည်ပေးလိုက်မယ်နော် my item ဆိုဟုတ်ပြီနော်ပြီး okay ရပြီဆိုတော့ဒါလေးကိုချက် copy ကူးလိုက်မယ် right click ခောက်တယ် copy လိုက်မယ်နော်ဆိုတော့ copy လိုက်ပြီးတော့ဒါလေးကိုကျွန်တော် paste မယ် paste ပြီးတော့ဒီမှာဘာလုပ်မလဲဆိုတော့ဒီနေရာမှာကျွန်တော်က absolute reference မသုံးတော့ဘူးဘာသုံးလိုက်မလဲ my items recommend ပေးရသလား my items ဒါ okay နော်ဆိုတော့ my item ကဒီမှာအနီရောင်လေးဖြစ်သွားပြီဆိုတော့ဒီမှာအနီရောင်လေးဟုတ်ပြီနော် so something like that so that's done okay လားဟုတ်ပြီနော်အဲ့ဆိုအဆင်ပြေသွားပြီ